ဲ့တဲ့လူကမှန်ကန်သွားလို့တင်စားတင်နေပေါ့နော်ဟိုဘလော့ပဲဒါချမ်းသာသည်ဖြစ်စေဒါပတ်စံကျွဲဝသည်ဖြစ်စေဒါကိုယ်နဲ့တဘဝလုံးစာပေါင်းဖက်ရမှာပဲပေါ့နော်ကိုကဒီပတ်စံလေးကုန်ပကတနိုင်မဲ့ပြောဒါဒီလူတယောက်ကိုကိုယ့်ရဲ့တဘဝလုံးကိုပေးလိုက်ပဲဆိုပေမဲ့ကိုကစစင်းရင်းနေလို့ရှင်ဒီအိမ်တော်ကြီးကအဆင်ပြေမှာမဟုတ်ရရှိရတူတယ်လေအဲ့ဒါကြောင့်ကိုချစ်တဲ့လူကိုပုံမှာဒီကိုရဲ့ပါတနာကိုဘယ်လိုတန်ဖိုးထားလဲအဲ့ရောပဲကြည့်ရမယ်လို့ဆိုတင်စားတင်နေပေါ့နော်ရရှိသွားမဲ့အခါကျတော့ကိုကစိတ်ချမ်းသာအဓိကကိုရဲ့စိတ်ပဲဒီကိုစိတ်ချမ်းသာမှာဒီအိမ်တော်ကြီးကခံမြဲမယ်ပြီးတော့ဒီတဘောကိုရဲ့တဘောဝါလုံးစားရတယ်ကိုရဲ့ပါတနာမှာပုံအပ်ထားတဲ့အခါကျတော့ဒါကိုစိတ်ကအဆင်ပြေမှာဖြစ်မှာကိုရဲ့လူကလည်းကိုတန်ဖိုးထားမှာဖြစ်မယ်ချစ်မှာဖြစ်မယ်အဲ့ဒါကြောင့်ဒီအမရွေးချယ်လိုက်တဲ့ဒါပါတနာကလည်းမှန်ကန်လို့တင်စားတင်ပါရဲ့ဟုတ်ဒီရရှင်စရန်တော်လေးမှာဆီယမမေခန်းအတင်းစားလာပြီးကဲနေနေပေါ့နော်အမြေပြောပပါဒါတငယ်ချင်းအဲကြံတငယ်ချင်းလေးနေတယ်သူတို့ရောက်ဆောင်မယ်ပြီးတော့ကြံကားလေးလေးဖြစ်တော့တင်းစားအဲ့ဒါလက်ခံလိုက်တာပါဟုတ်အဲတင်းစားဒီကားလေးမှာတချင်းကိုအရင်ယူစစ်တဲ့ကောင်မလေးပြီးတော့အဲကောင်လေးလေးကိုစိတ်မဝင်စားဘူးပေါ့နော်ကိုယ့်ရဲ့ကာအမှုပညာကိုယ့်ရဲ့ဒါတချင်းကိုပဲယူသွင်းနေတဲ့ character လေးမှာပုံဝင်ထားပါရဲ့ဟုတ်အော်ချင်းဆိုရဲအခန်းကတော့နည်းနည်းပပါမြန်မာတချင်းတော့နည်းနည်းဟိုစူဟာရပါဟုတ်အဲ့မဲ့အဲ့ဟာဘယ်လိုပြမလဲဟာတမှုလေရောဟာဒီຢာတွေကကျတော့ဒါတင်စားရဲ့ဟိုတကယ်အတန်ယူရဲဒါပေမဲ့လုံးဝဒါ practice လုပ်တာမျိုးမဟုတ်ပဲနဲ့ဘယ်လိုပြမလဲသူများရဲ့ခြေရဲ့ခါကြလို့ရှင်အတန်ကြီးရရအရင်ကောင်းစရာမလိုကိုကဒီကိုင်းမှာဟာတနည်းနည်းရောဟာတော့အရင် perfect ဖြစ်စရာတော့မလိုဘူးပေါ့နော်အဆင်ပြေလို့လေတော့ဆိုတာကျန်တော့ကတော့မြန်မာအကလေးလေးပါရဲ့အကောင်လုံးကတကြံအကလေးလေးကိုင်းခါကြတရင်တယောက်ကလေးစင်ပေါ်မှာမညီရဖြစ်တာအဲ့မှာတိုင်ပင်နေခေါ်ရဲအကျယ်ကြီးစင်ပေါ်မှာချင်းနေဆိုပဲပြီးတော့ကရဲပြီးတော့လောလောဆယ်ချော်လေးဖြစ်တယ်ပေါ့နော်တင်သာဆိုရင်အိမ်မှာကရင်လည်းအကွက်တွေမှာအစင်ပေါ်မှာဆိုပြရဲဟာမျိုးလို့မဟုတ်ဘူး तू อ่ะလေဘယ်လိုပြရမလဲတင်သာနောက်မှဒီဥစားပြီးတော့ coding လုပ်ရတာပေါ့နော်ဘကုန်းတော့ရဲ့ခါချတော့ဒီကဘယ်လိုမျိုးလဲဒီအဲဆိုလုံးဝဒါတချင်းဆိုပြရဲဟာမျိုးမဟုတ်ပဲနေဒီ character ကြည့်တိုင်းဩတင်သာတချင်းကိုယူတစ်တဲ့ crazy တယောက်ဆိုတော့ပဲ तू อ่ะတိတာမြင်တာလို့ပဲရပြဟာတဲ့ပုံမျိုးလေးပေါ့နော်ဟုတ်ဟုတ်ကဲ့ကြော်စရာရပြည့်ဆိုတချင်ရတာလည်းမခံစားရတော်တော်ကြာပြီလေတော်တော်ကြာရဲ့ခါကြတော့အခုဒီတကြံကားလေးလေးရိုက်တဲ့ခါကြတော့တကြံ feeling လေးဝင်လာရပြီးတော့ကိုယ့်ရဲ့အမှတ်တရလေးတွေငယ်ပွားအမှတ်တရလေးတွေအများကြီးကိုယ့်စိတ်ထဲမှာပြင်ပြင်းရောင်းလာရပေါ့နော်ဟုတ်အဲဒါတင်စားရဲ့ဒါပထမဦးဆုံးတကြံအမှတ်တရလေးပေါ့နော်တင်စားအခုအသက်ကြီးလာရဲ့အခါမှာပြီးတော့အခုပတ်ဝန်းရတဲ့တရုတ်ဆောင်တွေကလည်းဒါကိုယ်နဲ့ငယ်လေးတွေကဒါငယ်ချင်းတွေချစ်တဲ့ငယ်ချင်းတွေပေါ့ရွှန်းဆိုတာဒါတင်စားနဲ့ပေါင်းနေတော့ကြပြီပြီးတော့ကျန်တဲ့ဟိုငယ်ချင်းတွေကလည်းဒါတင်စားလို့နဲ့အသက်ကမတည့်မီပြီးတော့မနေ့ကျတော့ပစ္စမမြပုတ်စာမှာလဲဆုံတွေ့ရဲ့အခါကျတော့ဒါအရင်အကောင်လုံးเนี่ยပြည့်ပြပရင်းနေပဲဟုတ်လွတ်လွတ်လပ်ပါပဲဟဲ့စိတ်ဟဲမှာအရင်ဟို stress မဖြစ်တော့ဘူးပေါ့ဟိုပြည့်ပြပော့ပပါလေးနဲ့တာမင်ပေါ်တာမင်ပဲရတယ်ပြီးတော့အဲဒီကားလေးအကို့အခန်းမပါသေးဘူးဆိုရင်လည်းတငယ်ချင်းတွေမုတ်စားတယ်ပြီးတော့တခုခုကမှားစားတယ်ပြောရယ်လက်ပုံလေးရိုက်တယ်ပြီးတော့ဗီဒီယိုတချင်းလေးနဲ့ကတယ်အများကြီးပဲအမျိုးပေါ့နော်ဟုတ်သူအမဆိုလို့ရှိရင်လည်းဒါအမရဲ့ဒါ relationship ကဒါတော်တော်ပြည့်တဲ့တည်းရတယ်အမလို့ကလည်းဒါတော်တော်အဆင်ပြေနေမှလည်းပါပါပေါ့နော်ပြီးတော့ညီမလေးတွေရတယ်သူဟာနဲ့သူဆိုတော့တရားနဲ့တရားကကိုယ်အလုံးနဲ့ကိုဖြစ်နေအရင်တော့ဆိုလို့ရှိရင်တင်စားကလည်းငယ်တည်းရောစာဟိုပဲဥဆိုင်ဥဒီဥတည်နေတဲ့ခါကျတော့ဟိုစကားရပါပြဖြစ်တာပဲအခုကျတော့တင်စားက series လည်းဝင်နေချောညာလည်းရိုက်နေရတဲ့ခါကျတော့ဟိုစကားမပြောဖြစ်တော့ဘူးဟိုတူတူနေနေကြပေမဲ့လေကိုယ်အလုံးကိစ္စနဲ့ကိုပဲညီမလေးတွေရတယ်သူတို့ဟိုစိုက်တဖက်အမကလည်းသူ့အလုံးနဲ့အခုဆိုလို့ရှိရင်မြန်တကောမှာသူ့ရဲ့ဒါဂျူနိုဆိုင်လေးဖွင့်ထားရဲ့အဲ့ဂျူနိုဆိုင်မှာလည်းအမအခုဆိုအရင်လောက်တည်းရှုံနေခရီးကြီးသွားနေရပြီးတော့ကိုဖြိုးလေးရဲ့အချင်းလေးပါဆိုနေရခါကျတော့နေသူတက်ရသွားပေးရတယ်အဲ့ကျတော့ကို့အမနဲ့လည်းဒါအချင်းကအရင်ရလို့မဖြောင်းဖြစ်တော့ဘူးအရင်တော့ဆိုလို့ရှိရင်ညီမရဲ့တို့တချင်းဗီဒီယို short ဗီဒီယိုလေးကားတယ်အများကြီးတင်စားလို့တစ်ခုပြီးတစ်ခုလေး funny ဗီဒီယိုလေးတင်ဖြစ်တယ်အခုကျတော့စုဖို့ကလေတော်တော်ကြီးကိုလေခက်ခဲသွားပြီအဲ့လိုဖြစ်သွားတာဟုတ်အဲ့ပေါ်တော့ဒါကလည်းငငယ်လေးတွေကဒါကြည့်ရဲ့ထီတူတူနီလာချရဲ့ဟိုညီမရေဆိုတော့ဟိုတကယ်နဲ့အမပြောလို့မျိုးဒါဟိုခွဲနေကြတာဘာမှမဆိုတော့ပြပြမယ်ဝက်နေရပေါ့နော်ကိုအမနဲ့ဟိုဟာဖြစ်တဲ့ခါကျဘာပဲဖြစ်ဖြစ်ကိုမသူချစ်တဲ့သူနဲ့ဒါအတူတူနေဖြစ်သွားတဲ့ခါကျတော့ဒါကိုကအတိုင်းမသိဝမ်းတာပါလေဟုတ်
အချာပေါ့နော်ဘာဖြစ်ဖြစ်လူတယောက်ရဲ့စိတ်ဆိုတာပြောင်းလဲရအရင်ပြောလို့မရဘူးလေအခုချိန်မှာကောင်းနေနေနောက်တစ်ခါကျရင်ဒါလူစိတ်ဆိုပြောလို့မရဘူးဒါပေမဲ့တို့ညံ့ကြအခုချိန်ထိဒါအရန်ချစ်ကြရဲ့ပြီးတော့တစ်ခုနဲ့တစ်ခုကအချစ်တရားပိုခိုင်မြဲလာရလို့တင်စားထင်တယ်ပေါ့နော်အဲ့ဒါကြောင့်တင်စားညီမတယောက်အနေနဲ့သူ့ကိုကြည့်ရမယ်ဒါမှမဟုတ်ဟောရင်တခြားလူအပြင်တယောက်အနေနဲ့ကြည့်မယ်ဆိုလို့ရှိရင်တို့ relationship ကိုတင်စားသဘောကျရဲ့ပေါ့နော်ဒါ relationship တိုင်းအရောရန်ဖြစ်ကြမယ်ရန်ဖြစ်မယ်ပြီးတော့ပြန်ချော့မယ်အဲ့လိုမျိုးရှိလာချင်ပါပဲဒါပေမဲ့အခုကြည့်ရခါမှာနှစ်ယောက်စလုံးကလေလူကြီးရန်ဆန်သွားလာမသိဘူးသူတယောက်လို့ကိုသူတို့အချင်းချင်း supporting ပေးကြရဲတယောက်ကဒီအလုပ်ကိုလုပ်ချင်ဟိုဘက်ကဒီကိုယ့်ရဲ့ partner ကလေကောင်းလားဆိုလားဆိုတာဝေဖန်ပေးရဲဒါမကောင်းဘူးဒါကောင်းတယ်အဲ့မျိုးအချင်းချင်းကအလုပ်ကိုပဲသူတို့ focus လုပ်နေရတင်စားတွေ့ရဲပေါ့နော်အဲ့ကြတော့တင်စားအနေနဲ့ကြည့်တဲ့ခါကျရှင်အော်ဒါကို့အမရွေးချယ်တဲ့လူကမှန်ကန်တယ်လို့တင်စားတင်နေပေါ့နော်ဟုတ်သူရွေးလိုက်တဲ့လူကမှန်ကန်သွားတယ်လို့တင်စားတင်နေပေါ့နော်ဟိုဘလော့ပဲဒါချမ်းသာသည်ဖြစ်စေဒါပတ်စံကျွဲဝသည်ဖြစ်စေဒါကိုနဲ့တဘဝလုံးစာပေါင်းဖက်ရမှာပဲပေါ့နော်ကိုကဒီပတ်စံလေးကိုပကတနိုင်မဲ့ပြီးတော့ဒါဒီလူတယောက်ကိုကိုယ့်ရဲ့တဘဝလုံးကိုပေးလိုက်ပဲဆိုပေမဲ့ကိုကစစင်းရင်းနေလို့ရှင်ဒီအိမ်တော်ကြီးကအဆင်ပြေမှာမဟုတ်ရေရှည်အတွက်လေအဲ့ဒါကြောင့်ကိုချစ်တဲ့လူကိုပုံမှာဒီကိုရဲ့ပါနာကိုဘလို့တန်ဖိုးထားလဲအဲ့ရာပဲကြည့်ရမယ်လို့ဆိုတင်စားတင်နေပေါ့နော်ရေရှည်သွားမဲ့အခါကျတော့ကိုကစိတ်ချမ်းသာအဓိကကိုရဲ့စိတ်ပဲလေကိုစိတ်ချမ်းသာမှာဒီအိမ်တော်ကြီးကခံမြဲမယ်ပြီးတော့ဒီတဘောကိုရဲ့တဘောဝါလုံးစားရတယ်ကိုရဲ့ပါနာပုံမှာပေါင်းအပ်ထားတဲ့အခါကျတော့ဒါကိုစိတ်ကအဆင်ပြေမှာဖြစ်မှာကိုရဲ့လူကလေကိုတန်ဖိုးထားမှာဖြစ်မယ်ချစ်မှာဖြစ်မယ်အဲ့ဒါကြောင့်ဒီအမရွေးချယ်လိုက်တဲ့ဒါပါနာကလည်းမှန်ကန်လို့လို့တင်စားတင်ပါရဲ့ဟုတ်အဲ့ဒါဆိုလို့ရှိရင်တော့ဒါကို့ပုံမှာကို့ကိုတကယ်ချစ်တဲ့လူကို့ကိုတန်ဖိုးထားတဲ့လူဒါကတော့သိတာပါရဲ့ဒါကို့ရွေးချယ်တဲ့လူကကို့ကိုတကယ်ချစ်လားမချစ်လားဆိုတာတရားတစ်ဖြည်းဖြည်းနဲ့တိလာမှာပဲလေကို့ကိုတကယ်မချစ်ဘူးဆိုလို့ရှိရင်ဒါအချင်းဒုက္ခနာအတွင်းမှာသူ့ရဲ့စာတီးရပြတ်လာမယ်သူ့ရဲ့လောက်ရကကို့ပုံမှာဘယ်လိုလဲဆိုတာဒါတိလာမှာပဲလေဆိုတော့ပြောတယ်ပြောပြလို့တော့မရပါဘူးတခြားဖွေနေစေတခြားဖွေနေစေမဲ့ဆိုတာဟိုတင်စားရတဲ့အလုံးငယ်လုံးနေရဲ့အခါကျတော့အဲ့ဘက်ကကြီးကိုတကူတကကြီးမလဲဖြစ်ဘူးဒါဘယ်သူဆိုပြောလို့မရဘူးလေအခုမနေ့ဖြစ်နေတွေ့သွားချင်းနဲ့တွေ့သွားနိုင်တာပဲဆိုတဲ့အခါကျတော့ကို့အလုံးလေးကိုပဲပုံမှန်နဲ့ဆိုဖြစ်နေပါရဲ့ဟုတ်အာတင်စားအသက်ကလည်းဟိုအသက်အရွယ်တကူရောက်လာပြီဆိုလို့ရှင်တော့ဒါတင်စားကိုရဲ့ပါနာကိုချက်ပြမယ်ပေါ့နော်အခုချိန်မှာတော့ဒါတင်စားအခုမှအလောလောတော်မဲ့ရှိသေးရဲ့ကိုရဲ့ဒီအမှုပညာအလုပ်ကကိုကပန်းတန်မရောက်သေးရဲ့အခါကျတော့ဒါဒီ relationship ကိုလည်းတင်စား official ကြီးတော့မချပြချင်သေးဘူးပြီးတော့ခုလက်ရှိမှာလည်းတင်စားရဲ့ဒီပန်းတန်ကိုမတင်စားသွားချင်ရဲ့အခါကျတော့ဒီ relationship ကိုတော့ဟိုတိတ်ပြီးတော့မလှည့်သေးဘူးပေါ့နော်ကိုရဲ့အလုပ်ကိုပဲကိုကဖြစ်နေရပါဘောဟုတ် relationship အကြာကြီးမထားဘူးပြီးတော့ရည်စားတဲ့တစ်ခါမှတွေ့ဘူးဟုတ်ကိုစိတ်ကတည်တည်ငြိမ်ငြိမ်နဲ့အသက်25အဲ့လောက်လောက်ဆိုလို့ရှိရင်တော့ထားဖြစ်မယ်တင်တာပဲပေါ့နော်ဒါပေမဲ့မသိသေးဘူးမသိသေးဘူးဘလို့ဖြစ်လာမယ်ဆိုတာလေဒါရပျက်ပျောက်လို့လို့မရပါဘူးဟုတ်အချစ်ဦးမဆောင်ရသေးဘူးအချစ်နဲ့ပတ်သက်ပြီးတော့အရင်ကတော့ဒါဘယ်ပြောရမလဲဟိုရင်ခုန်မှုတွေပါရှိရမို့သူများတွေမျိုးအချစ်ဦးတွေပါရတင်းသက်ပွားမှာမရှိသေးပါဘူးတင်စားရဲ့သဘောကျရဲ့ကောင်းလေးပုံစံကတည်တည်ငြိမ်ငြိမ်အေးဆေးဆေးရှိရမယ်အပြုတ်ပတ်မမတ်ရအောင်တင်စားလိုမျိုးပဲဒါဘယ်လိုပြောရမလဲဒီဇိုင်းမမတ်နဲ့အလုပ်ကိုလုပ်တဲ့ကောင်းလေးမျိုးလေးဖြစ်စေခြင်း ਨੇ ပြီးတော့အပြော့ပါရမ်းမတဲ့ဆိုရင်တိတ်မကြိုက်ဘူးပေါ့နော်ဒီလိုပဲအေးဆေးဆေးလေးနေရပါပြီဟုတ်ကိုရီးယား type ပေါ့ cute boy လေးကြိုက်တယ်ထိုင်မတူပါဘောနော်တင်စားထိုက်ကတမျိုးသူတို့ထိုက်ကတမျိုးဆိုတော့ဒီဟာကိုနဲ့ဒါမှလက်ဟိုဘယ်လိုရမလဲဘယ်လိုတမျိုးဖြစ်မယ်ဟိုတွဲဖက်မယ်ဆိုလို့ရှင်အဆင်ပြေမှာမဟုတ်ဘူးလေအဆင်ပြေမှာမဟုတ်တဲ့အခါကျတော့ဒါဘယ်လိုပြောရမလဲတော်တော်တော့ရွေးချယ်ရမှာပဲကိုနဲ့ထိုက်မတူတဲ့အခါကျတော့အဆင်မပြေဘူးပေါ့ဟုတ်ပရိသတ်ကြီးများကောလုံးဒီနှစ်တက်မှာစိတ်ရချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေတင်နာဆုတောင်းပေးပါရယ်အခုဒီနေအော်ဇလန်တို့လေးလည်းထွက်လာပြီပေါ့နော်အကြလို့ရှင်တင်စားကိုအပေးပေးကြပါခါနေဖြစ်တော့ဝင်ပြုတ်ဆောင်ထားပါရယ်ချင်တဲ့အမှုပညာမလမကိုလည်းအချင်းချင်းဝမ်းမြော support ပေးကြပါလို့တင်နာပြောချင်ပါရယ်ရှင်ဒီသူများတင်ပါရယ်